မည်သို့ပင်ဖြစ်စေကာမူအခန်းတည်းလူလောကဆိုသည်ကျင်းမြောင်းသည်ပဲမဟုတ်ပါကလားအဆုံးသတ်တော်ဥပြူသည်နှင့်တိုးမိကြတော်သည်မမျော်လင့်သောချိန်မမျော်လင့်သောနေရာမှာမမျော်လင့်စွာပဲတိုးမိသည်ပတ်ပင်မှာပဲတွေ့တော်သည်ဖြစ်ပုံများတော့ပြောပဲမပြောခြင်းအလိုရှိစဉ်ကတော့ရှာမတွေ့တွေ့လို့တော့လေလွယ်လှသည်စုံမဲစုံတတ်ပါပြီကြုံမဲကြုံတတ်ပါပြီဥဖြူသည်ကထီးကလေးချိုင်းချညက်ပြီးဘတ်စကားမှတ်တိုင်မှာရက်အနေကျွန်တော်ကလည်းမိမိမော်တော်ကားရထားရာသို့ရှောက်အသွားဘတ်စကားမှတ်တိုင်အနီးမှာဖြက်အလားကြီးစရာပင်ကောင်းတော်သည်ဥဖြူသည်နှင့်ပတ်ပဲမှတိုးမိခြင်းကိုတမင်ရှာတွေ့လာသည်လို့ပဲလွယ်လွယ်ဆိုပါစို့ကျွန်တော်အလွယ်ကြိုက်သည်မှာအကြောင်းရှိပါသည်အမှန်ဆိုဥဖြူသည်နှင့်ပတ်သက်၍မစွာကလေးကစိတ်မောခဲ့ရပြီမဟုတ်လောရသတပတ်တာများလက်မြောက်ရတော့မလို့ရှိခဲ့ရသည်မဟုတ်လောဒီတော့လေလွယ်လွယ်ကိုပဲကြိုက်တော်ဤသူအလိုလျောက်တွေ့ဆုံလာခြင်းကိုတကူးတကန့်ရှာတွေ့လာသည်လို့ပဲအောက်မိခြင်းတော်သည်ရှေးသူမများဆိုရိုးပြုခဲ့သည်တည်တော်သူကြာရင်မေးရောက်တော်သူရှာလင်တွေ့ဟု၍ကျွန်တော်အဖို့မှာကဒေါ်မဲအိတ်အပေါ်မမေ့နိုင်တကဲ့သို့ဦးဖြူသည်အားရှာမတွေ့နိုင်အောင်ရှိခဲ့သည်ရသတပတ်တာလုံးလုံးပျောက်တော်သူရှာလင်တွေ့ဟုသောစကရက်ကမမှန်မကန်ရှိခဲ့သည်တေလုံးမီဖြစ်သောဒေါ်မဲအိမ်ကိုမေးပျောက်၍မရလေသောကြောင့်ပျောက်ဆုံးနေပြီဖြစ်သောဥဖြူသည်အားခြေရာကောက်ခဲ့သည်ဥဖြူသည်သည်ကျွန်တော်အတွက်အရေးကြီးနေသည်ဒေါ်မဲအိမ်ဖန်တီးထားရသောအရေးအခင်းတွင်ဥဖြူသည်သည်အဓိကဇက်ကောင်ဖြစ်လေသည်ဦးဖြူသည်မပါဝင်ပါပဲနှင့်ဒေါ်မဲအိမ်၏သားစဉ်မြေးဆက်လို့ရှိသောပြဿနာရက်ကိုကျွန်တော်အထီးထီးဖြေရှင်းနိုင်မည်မထင်ဒီလူစုတွေကတွေ့လဲတွေ့တတ်ပါလိရှုပ်လဲရှုပ်နိုင်ကြပါပြီဟောယခုတော့တွေ့ပါပြီတွေ့မဲ့တွေ့သောအခါမြိုင်းသားတွင်လူပြိုပေါက်အရွယ်တုန်းကကြက်ကိုရိုက်ပြီးကာလာသားချက်ချက်စားရတာထက်လွယ်နေပါသေးသည်ဦးဖြူသည်ကိုမြင်မိလင်ကျွန်တော်စိတ်ထဲ၌ကြည်ကျင်သလိုလိုရှိလာသည်ကြည်ပါလေထီးကလေးချိုင်းချညက်ပြီးဘတ်စကားအလာကိုမေးကလေးမော့ပြီးမျောနေပုံမှာလောကကြီးထဲမှာပျောက်ကွယ်နေသူနှင့်လားလားမမတူစင်ရဲနွမ်းပါသူတယောက်သူဟာသူဖြစ်သလိုနည်းနှင့်လောကကြီးကိုမိတွယ်ကဲ့ရဲ့နေပုံမျိုးနှင့်သာတူနေသေးတော်သည်ကြည်စရာကောင်းပါပြီဘဲ့နဲ့ဆရာကြီးကြမ်းခန့်သားလို့မပါစားကျွန်တော်ကနောက်သူကတ်သွားကပရိသနာရစကားကိုဆိုလိုက်သည်ဤတွင်ဥဖြူသည်ကနောက်သူခြာကနေလှည့်ကြည့်သည်သူဤရုပ်လက္ခဏာကိုမြင်ရသောအခါကျွန်တော်စိတ်ထဲ၌အံ့အားတင်သွားမိပါသည်ဥဖြူသည်ကအရင်ဥဖြူသည်မဟုတ်တော့အရင်ဥဖြူသည်ဤရုပ်လက္ခဏာများမရှိတော့ယခုမြင်တွေ့ရသောရုပ်ရည်မှာအပြောင်းလဲကြီးပြောင်းနေသည်တစ်ချိန်သောအခါကမြိုင်းသားတွင်ပြောစမှတ်ပြုခဲ့ရသောဥဖြူသည်သည်များစွာမှရုပ်ကြနေလေပြီပယိုးနေယိုးများကြကဦးစားနေလေပြီသူကိုယ်တွင်စင်မြန်းထားသောအင်းကြီးနှင့်ပစိုးတို့မှဂျိုင်းကြားတွင်ညှက်ထားသောထီးနေဟောင်းနှွဲလွန်လှသည်တာဆူအပေါ်ဘုံအင်းကြီးအနက်မှနေစားထားဟန်ရှိသောကြောင့်လေကုန်းနှင့်လက်မောင်းနေရာတို့တွင်ဖြူဖြော့နေပြီခါးတွင်စီးထားသောပစိုးမှလည်းအပေါ်အင်းကြီးနေတူအယောင်ကောင်းစွာမပေါ်တော့ကျွန်တော်သည်ဥဖြူသည်အားငေးကြည့်နေမိပါသည်မြိုင်သားတစ်မျိုးလုံးတွင်သူကဲ့သူအခါကအပြိုရည်မျက်စိကြလောက်အောင်ဥပရိယကောင်းခဲ့သည်ဆိုသောဥဖြူသည်သည်နွမ်းပါလာသောလူစင်းရဲ့အသွဲနှင့်ကျွန်တော်ရှေ့မှောင်မှရက်လျက်ရှိပါသည်ခုနှင့်ကဆရာလေးနှုတ်ဆက်တာကြုတ်ကိုလားဥဖြူသည်ကလေးသံမှန်မှန်နှင့်မေးလာသည်သူမျက်နာတွင်ကျွန်တော်တင်မဲ့တကဲ့သို့အံ့ဩဟန်အလင်းမပေါ်လာသူကိုကြည့်ပြီးကျွန်တော်ဒီသာသူအစာအံ့ဩလာလေသည်။ယာခမောင်းကိုနှုတ်ဆက်တာဗောဗျ။ဒီပြင်ဘသူရှိအောင်မလဲ။တိပါဦးဗျာ။လူတွေကကြုတ်ကိုဒီလိုပဲဆရာကြီးနေကောင်းလားလို့ခဏခဏနှုတ်ဆက်ကြတယ်မို့လား။ကြုတ်ကလည်းစက်ခုမွဲတော့ကိုဖောက်တယ်ကိုတော့မှကိုတဲပြီးမမှတ်မိခြင်းဘူး။ဒါကြောင့်မို့ကြုတ်ကိုနှုတ်ဆက်တာမှဟုတ်ကဲ့လားလို့မေးရတာ။ဤတွင်ကျွန်တော်ကဟဟပပရီးလိုက်မိပါသည်။ဥဖြူသည်ဤစကားသွားလာကကျွန်တော်ကိုကောင်းစွာအမှတ်မရတော့ဘူးဟု၍ဆိုလိုနေပါဘကောကျွန်တော်သည်မ
မြိုင်သားတွင်ပြေးရင်လွှာရင်စော်ရင်ကစားရင်နှင့်သူတို့မျက်စိအောက်၌ပင်ကြီးပြင်းလာခဲ့သူဖြစ်ပါသည်ကျွန်တော်ကလူငယ်ဥဖြူသည်ကလူကြီးလူငယ်တွေလူလားမြောက်လာသည်ကိုလူကြီးတွေအနေနဲ့အမှတ်မတင်ရှိခဲ့သည်မို့မမှတ်မိဘူးဆိုလျှင်ရှိပါစေယခုတော့ဒေါ်မဲအိမ်သေးဆုံးသောကိစ္စနှင့်ပတ်သက်၍တချီစနှစ်ချီစဆိုသလိုဆက်ဆံမှုခဲ့ပါရဲ့နှင့်တစ်နှစ်ပင်မပြည့်တတ်သေးသောကာလအတွင်း၌ကောင်းစွာအမှတ်မရခြင်းကိုကျွန်တော်အနေနဲ့များစွာတန်တရာဖြစ်ပါသည်ကျွန်တော်ကအကြီးရက်လိုက်ပါသည်ဦးဖြူသည်ကအဓိပ္ပာယ်မရှင်းသလိုဖြင့်ကျွန်တော်ကိုကြည့်နေသည်ကျွန်တော်တကယ်ပဲမမှတ်မိတော့ဘူးလားဦးဖြူသည်ရဲ့မမှတ်မိဆိုမျက်လုံးတွေကလည်းနေဘူးစကားထိုင်ရလုံးလို့မွေးနေပြီနို့ပေတဲ့ဆရာလေးကိုမြင်မှုတယ်လို့တော့ရှိသားမြင်မှုတယ်လို့ဟုတ်လားဒါပြစ်ဘသူများလဲဆိုတာတည်တည်ချာချာကြည့်ပါဦးများကိုတမြန်နေ့လောက်ကဈေးရုံကြီးရှိကပလက်ဖောင်းပေါ်မှာဘေးတင်လာမိသွားတဲ့ဆရာလေးနဲ့စင်စင်တူတယ်ထင်တာပဲဤတချီရင်လဲကျွန်တော်ကြီးလိုက်မိပြန်သည်ဘဲနဲ့ဥဖြူသည်အခုဘေးတင်ဟောစားနေတယ်လားဘဝအကြောင်းအပေါင်းတွေပေါ်ဆရာလေးရဲ့ဩဒီလိုလားနို့ဘေးတင်ဟောရတာကောတွက်ချီကောကဲ့ရဲ့လားကဲ့တယ်လို့လည်းဟုတ်ပါဘူးပေါ့ဗျာဒီလိုပေါ့ဇာဝတ်နေရေးမပြေလဲတော့တက်သည့်ပညာမဏိသာဆိုသလိုရှားကြံစားတော့ရတာပဲဆရာကလေးရေဒီလိုပဲပေါ့ဥဖြူသေးရအခုဘေးတင်ဟောရတာသိမ့်လာတာလားဒီနေ့တော့ဘေးတင်ဟောမထွက်ဖြစ်ပါဘူးအိမ်သူဇနီးတွေနေထိုင်မကောင်းလို့စေးချောက်ဝဲတာတနေကုန်သွားရောက်ဆိုပါတော့။ယာဥဖြူသည်နောက်ထပ်အိမ်အောင်ပြုတ်လိုက်ပြီ။ဤတချိန်တွင်ကျွန်တော်မရှိမိတော့ပါ။မရှိနိုင်တော့အောင်လဲအံ့ဩသွားပါသည်။အမှန်ဆိုဥဖြူသည်ကအံ့ဩเสียပါပဲ။မိမတွေအပေါ်စိတ်အကုန်ကြီးကုန်ခန်းပြီဆိုတော့သူကနောက်ထပ်အိုးသည့်အိမ်သည့်ထူထောင်လိုက်ပြန်ပြီဆိုခြင်းကြောင့်မရှိမောနိုင်အောင်ရှိလာသည်။တကယ်တော့ဥဖြူသည်သည်အိမ်အောင်ရေးကုသကံကောင်းခဲ့သူမဟုတ်ပေ။သူအသက်သူအရွယ်ကမြိုင်းသားသူတွေမျက်စီကြလောက်အောင်ရုပ်ရည်ချုံးမောခဲ့သလောက်အိမ်တော်ရေးပန်းနိုင်ချုံးမောခဲ့သူမဟုတ်ပေသူဤပထမအိမ်တော်မှာကျွန်တော်ရန်ကုန်တက္ကသိုလ်တွင်ဥပဒေသင်တန်း၌တက်ရောက်သင်ကြားနေစဉ်၌ပျက်စီးသွားခဲ့သည်ဥဖြူသည်နှင့်ဒေါ်နှင်းတို့ဤမင်္ဂလာပွဲမှာမြိုင်းသားတွင်ချိတ်ချိတ်တဲမြစီကားခဲ့တော်လဲအိမ်တော်တက်မရင်သေးခင်မှာပင်တယောက်နှင့်တယောက်တကြကြနဲ့ရှိခဲ့သည်သို့သောဥဖြူသည်တို့အိမ်တော်ကြီးမသားမယာဖြစ်နေသည့်အကြောင်းလောက်ကိုသာလူကသိခဲ့သည်ဘလို့အကြောင်းကြောင့်တူးပေါ်တူးစိတ်ချင်းမတိုက်ဆိုင်သည်ကိုမြိုင်သားတစ်မျိုးလုံးမသိကြထိုအကြောင်းများကိုအစကတော့ကျွန်တော်လည်းမသိခဲ့ပါမြိုင်သားတို့နှစ်စဉ်အလဲပတ်သွားတိုင်းဥဖြူသည်တို့အကြောင်းကိုဆွေမျိုးမိသင်ကဟာများထံမှတစည်းတစောင်းသိခဲ့သည်ဤလိုနှင့်နောက်ဆုံးဒေါ်နင်းနှင့်ဥဖြူသီးတို့နှစ်ဦးသဘောတူကွာရှင်းလိုက်ကြသည်ထိုအခါမှစ၍မိမတွေအပေါ်စိတ်အကုန်ကြီးကုန်ခန်းခဲ့ပြီဟု၍ဥဖြူသီးကကြည်ညာလေတော့သည်ယခုမှဥဖြူသီးကအပြောနှင့်အဟောမညီညွတ်ပဲနောက်ထပ်တအိုးတိမ်ထူထောင်မိတယ်လေကျွန်တော်တို့ဖြင့်ဥဖြူသီးကိုအံ့ရောပဲဘလို့အံ့တာလဲဆရာလေးရဲ့နောက်ထပ်အိမ်တော်တစ်ထူထောင်တာကိုလေဘဝအကြောင်းအပေါင်းတွေပေါ်ဆရာလေးရဲ့ဒါရီယာမလွန်ဆန်နိုင်တဲ့သဘာဝတရားတွေပဲကျုံမဲ့အသက်ရွယ်ကလည်းထောက်လာပြီမဟုတ်လားလွယ်လွယ်ပြောကြစရန်ဆိုရင်စေပေးမိယူဆိုပါတော့ဆရာလေးရဲ့အသက်ထောက်မှမိမယူရင်ဒီလိုပြောကြစရန်မို့ဥဖြူသည်ဒါပေမဲ့ဥဖြူသည်အိမ်တော်ထပ်ပြူတာမြန်တယ်လို့ကြီးထင်နေတယ်နှုတ်ဘယ်တော့လောက်ကလဲမြိုင်သားကထွက်လာပြီမလားဆိုပါတော့မျိုးကံမိမပဲလားဆိုပါတော့ဥဖြူသည်အင်းဆိုပါတော့ဟူသောစကားမှာမြိုင်သားကိုဆိုလိုသည်လားရန်ကုန်မြို့ကိုဆိုလိုသည်လားဝေခွဲတတ်ခြင်းမရှိပါကျွန်တော်ကအသေးချာမေးမြန်ကြည့်စဉ်ဥဖြူသည်စကားကဝင်ရောက်လာလေသည်စကားပြောကောင်းနေလိုက်ကြတာဆရာလေးနာမည်ကိုတော့မမေးမိဘူးနှုတ်နေပါဦးဆရာလေးကဘသူတော့ကျွန်တော်လားကျွန်တော်ဒေါ်မဲအင်းရဲ့ဝက်လုံးလေယူမဲအိတ်ဝစ်လုံဟုတ်ပြီဗျို့ဟုတ်ပြီလက်ဆက်တက်တော့ဝစ်လုံတော်ရမင်းဥခင်မောင်တင့်ကိုမှတ်မိပြီမှတ်မိပြီနှုတ်ဆရာလေးကမြိုင်သားဇာတိပဲမဟုတ်လားသိဟုတ်တော့ဗျာမြိုင်သားကကိစ္စတွေကြောင့်ဥယူသည်ကိုကျွန်တော်လိုက်ရှာတာတပတ်လုံးလုံးရှိသွားပြီ
အနုကိစ္စကဤတစ်ချိန်တွင်ကျွန်တော်ကတက်တရမ်းပြီးကြီးလမ်းမိပြန်သည်ဥဖြူသည်သည်လူကိုမှတ်မိပြန်တော့အဓိကအကြောင်းရင်းကိုမတိကြိုးကြုံပြုနေပြန်လေပြီဘာရည်တာတုံးဆရာလေးရဲ့ရည်ဆိုဥဖြူသည်ကပြက်လုံးမထုတ်ဘဲနဲ့ရည်ခိုင်းနေတာကိုကျွန်တော်တို့တွေကုန်ခဲ့တဲ့အပတ်ကဒေါ်မဲအေးရဲ့အုပ်ကူတင်းချမ်းကိုဖွင့်ပြီးခေါင်းကိုထုတ်ကြည့်ခဲ့ကြရတယ်လေဗျာဟမ်မြတ်စွာဘုရားကျွန်တော်စကားအဆုံးတွင်ဥဖြူသည်မိတို့မြဟန်ဆောင်မနေနိုင်တော့ပါမျက်စိပြန်မျက်နာပြက်ဖြင့်ကျွန်တော်အားပါဇက်အဟောင်းသားနှင့်ကြည်နေပါတော့သည်ဘယ်နေကြောင်ဒီလောက်အံ့အားသင့်နေရတာလဲဥဖြူသည်တကယ်ဆိုတော့မဲအိမ်ရဲ့အုပ်ကူကိုဖွင့်ကြည့်ကြပါဆိုပြီးခမည်းကိုယ်တိုင်ကျုပ်စီစာလန်းရေးတဲ့ဥစ္စာကြာသာမူကျူကျုပ်ဘာစာမခမည်းစီမရေးခဲ့ရပါလားဝင့်လုံတော့ရမင်းရဲ့နှုတ်ခမည်းမရေးလို့ဘသူရေးမလဲဥဖြူသည်ကျုပ်လောက်နီနီတိနေတဲ့သူကရေးတာဖြစ်မပေါ့ဒါဖြစ်ဘယ်သူလဲကျုပ်မင်းမလေးဗျာကျွန်တော်အံ့အားတင်သွားရပြန်ပါသည်ကျွန်တော်ထံသို့ဒေါ်မဲအိမ်ဤအလောင်းကူကိုဖွင့်ကြည့်ရန်ပြစ်စာပေးသူမှာသူမင်းမဟုဆိုနေပါဘကောကျွန်တော်စိတ်ထဲတွင်ဒေါ်နင်းနေအစင်မပြေခဲ့သောဥဖြူသည်ဤအိမ်တော်ရေးကိုချက်ချင်းတရီရလာသည်ဤအတိုင်းဆိုသောဥဖြူသည်ဤဒုတိယအိမ်တော်ရေးသည်လည်းပထမအိမ်တော်ရေးနီတူမသိမမြတ်ဖြစ်နေပြီလားမဆိုနိုင်ပါအိမ်တော်ရေးမသိမမြတ်မှုကြောင့်ဥဖြူသည်နှင့်ကွာရှင်းနိုင်စေရန်ဒုတိယဇနီးတဲ့ကကျွန်တော်ထံစာပစ်ခဲ့ခြင်းဖြစ်လေသလားဥဖြူသည်ဒုက္ခရောက်စေရန်တမင်ဖန်တီးခြင်းမေလောထိုအခိုက်ဘတ်စကားမှတ်တိုင်းသို့ဟီနိုဒစင်စိုက်ကလာလေသည်ကျွန်တော်သည်ဥဖြူသည်၏အဖြစ်ဆန်းတွေကြောင့်ဟီနိုကားပေါ်သို့ခရီးသည်များတူတက်ငါလူရဲ့တက်နေပုံကိုတွေ့တွေ့ငန်းငန်းဖြင့်ကြည်နေမိလိုက်သည်ရင်းတို့ရှိစဉ်ဖြက်ခနဲအတိဝင်လာသည်ဥဖြူသည်သည်ကျွန်တော်ရှေ့မှောက်တွင်မရှိတော့မှတ်တိုင်ရှိအခြားခရီးသည်တွေနှင့်ရောရောင်ပြီးကျွန်တော်အလစ်တွင်ဟီနိုပေါ်အရတရန်ကြိုးစားနေပါပကောကံကောင်းထောက်မရွေသာတတိပြောင်းဝင်လာခဲ့ခြင်းဖြစ်၏ကျွန်တော်ကဥဖြူသည်ဤနဘေးသို့ချက်ချင်းရောက်ရှိသွားက၎င်း၏လက်မောင်းတစ်ဖက်ကိုအသာဆွဲထားလိုက်ပါသည်ဒီလိုပြောလို့ပဲဖြစ်မလဲဗျစကားကအဆုံးသတ်သေးတာမှမဟုတ်ပဲဥဖြူသည်သည်ကျွန်တော်လက်ကိုအတင်းဆောင်ယူ၏သို့သောကျွန်တော်နှင့်အားချင်းမမျှပါသူယုံသမျှအချီးနှီးသာဖြစ်ပါသည်ချီးနေသောသူခန္ဓာကိုယ်သာကျွန်တော်ဆွဲရသို့လိုက်ပါလာသည်ကိစ္စကမပြီးပြတ်သေးပဲနဲ့ဒီလိုထားခဲ့လို့တော့ဘယ်ဖြစ်မလဲဥဖြူသည်ရဲ့ကျုပ်အချင်းကုန်ခံပြီးစကားမပြောနိုင်ဘူးဗျခမည်းကိစ္စတဲ့အိမ်ကဇနီးတွေကအရေးကြီးတယ်သူ့ကိုပြစ်ပြီးတနေ့လုံးဆေးချောက်ဝဲရတာကျုပ်ကိုလွတ်ပြကိစ္စမရှိပါဘူးဥဖြူသည်ဘတ်စကားနဲ့သွားတာထက်ညံအောင်ကျုပ်ကားနဲ့ပဲလိုက်ပို့ပေးပါမယ်လမ်းမှာစကားဆက်မီပြောရင်ပေါ့ဥဖြူသည်သည်စိတ်အားလျော့သလိုဦးကောင်းငိုက်ဆိုင်ဖြစ်သွားပါတော့သည်ညနေခင်းသည်စောင်းငွေမပြေတသေးပြီစောင်းကုန်လူပြီးဖြစ်တော့လဲအအေးတက်ကလေးကလေရင်စိတ်ပါနေသေးသည်သို့တော့ကျွန်တော်ဇလိုက်ကြီးနှစ်ဖူးပြင်ဝဲချွေးသီးချွေးပေါက်တို့တိတိတသားဆို့လာသည်ဇရာထောက်နေပြီဖြစ်သောဥဖြူသည်ဤမျက်နာသည်ချွေးကြောင့်၎င်းတောကပြာပါရကြောင့်၎င်းပုံမို့၍ဦးစားလာလေသည်ထိုချင်းရာကိုမြင်ရပြန်တော့လေကျွန်တော်ရင်ထဲမကောင်းလားစိတ်မကောင်းတော့လေမတက်တာပါပဲလက်ရှိဖြစ်ပေါ်နေသောအရေးခင်များကြောင့်ဥဖြူသည်အပေါ်တကယ်တနာထိုက်မတနာထိုက်ဆိုခြင်းကိုကျွန်တော်ကိုယ်တိုင်ခွဲခြားနိုင်ခြင်းမရှိသေးပါလောကလူပေါင်းကပရိယေဝေဝများလာစွာသည်အတ္တတရားမနေရတော့လေအမှုတရားတွေ့ရသည်ဆိုသောလောကထုံနှံစကားကိုကျွန်တော်တို့လိုဝေလုံတော်ရများအနေနှင့်အတွေ့အကြုံရများစွာမှနှလုံးသွင်းပါသည်ယင်းသို့နှလုံးသွင်းထားသောဝေလုံတော်ရတဦးပင်လေဒေါ်မေအိမ်ဤပြဿနာမျိုးကြတော့လက်မြောက်ရတော့မလို့ရှိရသည်ဒီလူစုတွေကတွေ့လဲတွေ့တယ်ပလီရှုပ်လဲရှုပ်နိုင်ကြပါပြီအမှန်အဖြစ်ဆိုတော့ဒေါ်မဲအိမ်အနှိမ့်စာရောက်ပုံမှာမဆန်းပါတွေ့ရသားရုံနှစ်ပင်ကွဲလွန်အနှိမ့်စာရောက်ခြင်းဖြစ်ပါသည်သို့သောမြိုင်သာ၌ပစ္စည်းဥစ္စာအကျွဲဝါဆုံးဖြစ်တော်လဲတကောင်ကျွတ်တမျက်နာလိုနေထိုင်ခဲ့သောဒေါ်မဲအိမ်သည်မိမိ၏အာသုဘကိစ္စကိုစီမံဆောင်ရွက်နိုင်ရန်အတွက်မိမိနှင့်ကံတူအကျိုးပေးရှိသောတကောင်ကျွတ်ဥဖြူသည်အားလုံးဝအုတ်တုံလွှဲခဲ့သည်ထိုကိစ္စနှင့်ပတ်သက်၍ကြံရစ်သူဆွေမျိုးမိတ်တင်ကဟာနှင့်သားသမီးများအပေါ်တွင်ထားရှိခဲ့သော
တော်မေအီသဘောထားအဆန့်ကိုမြိုင်သားတစ်မျိုးလုံးသိလာခဲ့ကြသည်အဘဲကြောင့်ဆိုသောလောကကြီးတစ်ခုလုံးပေါ်စိတ်နာနေခဲ့ဟန်တူသောဒေါ်မေအင်းသည်မြမထုံနှင်းစင်လာတရက်ကိုဖောက်ဖြက်ပြီးမိမိ၏ကျဉ်ကျဉ်ရသောရုပ်ကလပ်ကိုဆွေမျိုးမိတ်တင်ကဟားနှင့်သားသမီးများရှိမောက်တွင်ခေါင်းသွင်းခွင့်မပြုခဲ့သောကြောင့်ဖြစ်ပါသည်ရင်းတို့နှင့်ပင်ဒေါ်မေအင်း၏အာတုဘကိစ္စအဝဝကိုဒေါ်မေအင်း၏အလိုဆန္ဒအတိုင်းဦးဖြူသည်ကစီမံဆောင်ရွက်ခဲ့ပါ၏အာတုဘကိစ္စမှာလည်းချောချောယူယူနှင့်ပြီးမြောက်သွားပါ၏တခုပဲပြောစရာရှိသည်မြိုင်သားမျိုးစုံတင်းချိုင်းတွင်မြုံနံတကြိုးလိုက်သောဒေါ်မေအင်း၏ခေါင်းထဲတွင်ဒေါ်မေအင်း၏ကျဉ်ကျဉ်ရသောရုပ်ကလန်ပါရှိမသွားခြင်းပင်သည်ရင်းတို့သိရှိလာသည်မှာမကြမြင့်သေးပါရင်းတို့မသိရှိစဉ်ကမူအချိန်သည်တစားတန်တစားကုန်ဆုံးလာခဲ့သည်အချိန်ကုန်ဆုံးလာသည်နှင့်အမျှလူတွေ၏အာယုံသည်လည်းကျော်ပါး၍လာခဲ့သည်ကြီးမွန်လင်ခုနှစ်ရက်ကဲရလင်ခုနှစ်ရက်ဆိုသလိုဒေါ်မေအင်းဤအာတုဘကိစ္စစီစဉ်ပုံနှင့်ပတ်သက်၍ထင်မြင်ချက်အမျိုးမျိုးပေးခဲ့ကြသောမြိုင်သားတစ်မျိုးလုံးသည်လည်းအလိုလိုငြိမ့်သက်သွားလေသည်ဒေါ်မေအင်းအတွက်ရက်လေဆွန့်တုတ်ပြီး၍နောက်တစ်ပတ်အတွင်းဝယ်ဥဖြူသည်သည်လည်းမိမိ၏တဲအိမ်ကလေးနှင့်နွားတစ်စင်းကိုငွေတစ်ထောင်တိတိနှင့်ရောင်းချလိုက်ပြီးနောက်မြိုင်သားမျိုးကလေးမှထွက်ခွာသွားတော်သည်ဥပ္ပုသည်မြည်သည့်အရက်သို့ထွက်ခွာသွားသည်ကိုကမြည်သူတူဦးတယောက်မျှမသိကြရင်းတို့နှစ်ပင်မြိုင်သားမျိုးကလေးပေါ်တွင်တစ်ချိန်ကရေပန်းစားခဲ့ကြသောဒေါ်မေအင်းနှင့်ဥပ္ပုသည်တို့၏ဘဝနီးကုန်းကပြည်ပုံးကားချလိုက်သလိုရှိတော်သည်တကယ်တကယ်မှာတော့ဒေါ်မေအင်းနှင့်ပတ်သက်၍ပြည်ပုံးကားမချနိုင်ကြသေးသူ၃ယောက်ရှိနေ၏ထိုသူတို့ကဒေါ်မေအင်း၏သားသမီး၂ယောက်နှင့်ကျွန်တော်ကိုယ်တိုင်ဖြစ်သည်ကျွန်တော်ကဒေါ်မေအိမ်မသိမီကပြုလို့သွားခဲ့သောအမွေလွဲစာချုပ်ကိုထိန်းသိမ်းစောင့်ရှောက်ပေးရသောဝေလုံဖြစ်၍ဒေါ်မေအိမ်၏သားသမီးနှစ်ယောက်ကခွဲဝေမီအမွေကိုလက်ဝါးဖြန့်ခမ်းရန်စောင့်မျှော်နေကြသူများသည်အမွေစာချုပ်၏အဓိကစည်းကမ်းမှာဒေါ်မေအိမ်သိဆုံး၍တနှစ်တိတိဆေးမြောက်သောနေ့တွင်မှလူသိရှင်ကြားထုတ်ဖော်အမွေခွဲရန်ဖြစ်သည်ရှင်တို့နှင့်အမွေခွဲဝင်ရန်ဆယ်ရက်တိတိအလိုတွင်ကျွန်တော်ထံသို့ပစ္စာတစ်စောင်ရောက်ရှိလာခဲ့သည်ပစ္စာဤအလိုကဒေါ်မေအိအုတ်ကူကိုပြန်လည်ဖွင့်လှစ်ကြည့်ရန်နှင့်မသေးမီကရေးဆွဲထားသောအမွေလွဲစာချုပ်ကိုတရားမဝင်တော်ကြောင့်သတ်မှတ်ရန်တို့ဖြစ်ချေသည်ဒေါ်မေအိပြဿနာရက်ကတကယ်ပင်စမ်းကြယ်လာပါပြီအသက်တရားမနေရတော့လဲအမှုတရားတွေ့ရသည်ဆိုသောစကားနှင့်အညီဒေါ်မေအင်း၏ခေါင်းထဲမှကျွန်တော်တို့တွေတွေ့ရှိလာသည့်အရာကဒေါ်မေအင်း၏အယိုးစုအစားသတင်းစာဟောင်းတွေနှင့်ထွေးပတ်ထားသောရှုံးဆိုင်ရှုံးခဲများသာသည်ဂိုင်းပြည့်ပြတ်ပုံကိုသာတဆိတ်လင်းမေတော်ဥဖြူသည်၏အခန်းနှင့်တေသည်၏အခြားမဲ၌အခြားဘာမှမရှိတော့ပါကလားတေသည်၏အခြားမဲ၌အပုတ်ကောင်းကြီးတက်တက်ပါတကားကျုပ်၏စိတ်ထဲ၌အနှိမ့်စာသည်ဟုသောမတိမြဲသောသဘောကိုစင်ကျင်အောင်မိနေမိပါသည်သူကလို့စင်ကျင်မိတော်လဲကျုပ်လည်းလူသားပင်လူသားပြီပြီကျုပ်၏ရင်ထဲ၌တောကပရိဒီဝမီလောင်မြိုက်လျက်ရှိပါသည်ဟိုးခက်ရွယ်ရွယ်တုန်းကမဲအိမ်နှင့်ခွဲခွာရသောကြောင့်ပူပန်တောကရောက်ရသလောက်ပူပန်ခြင်းဆွေးမြေ့ခြင်းကြေကွဲခြင်းတို့ဖြစ်ကြရပါသည်ထိုစဉ်တုန်းကတော့မဲအိမ်ကလည်းကောနောင်ကိုင်းကျုပ်ကလည်းချောကချောပါပြီတနည်းဒီတော့လဲမြိုင်သားလိုမျိုးကလေးတွေနေနစ်လှလိုတင်တယ်ကြသောကျုပ်တို့နှစ်ယောက်လူငယ်တို့ဘာဝချစ်ချိုးသွဲမိကြတော့သည်ဒီတုန်းကများတဦးကိုတဦးချစ်ကြိုက်ကြသည်မှာပြောဝယ်ရပင်မရှိကျုပ်တို့နှစ်ဦး၏အချစ်ဇလန်းမှာမြိုင်သားတစ်မျိုးလုံးရွှေယုံနှင့်ရွှေကြာတန်ငယ်ရိပ်သွားသောပုံမြင်ထက်ရေပန်းစားလျက်ရှိသည်ပေါ့နေနှင့်လားရွှေနှင့်မြလိုလိုက်ဖက်ပါပေတယ်လို့လေလူတကာကပြောလို့မဆုံးတို့ပေမဲ့လို့အားလုံးသိတော်မူကြသည့်အတိုင်းကျုံနှင့်မဲအိမ်တို့အချစ်ဇလန်းသည်လေမပြောင်မပြူးရှိလာသည်ခလုတ်ကစင်းပေါ်လာသည်ကျုပ်တို့အချစ်ဇလန်းတဲ့ကိုလူချမ်းအသွင်နှင့်ပေါ်လာသူကမြေပိုင်ရှင်သာမောင်မြသည်
ဒီနေရာမှာကျုပ်အကြောင်းကိုအနေချင်းပြောဖို့လူအပ်လာမယ်လို့ထင်ပါတယ်ပြောလို့သာပြောရတယ်ကျုပ်အကြောင်းကလည်းတဲပြီးပြောစရာမရှိကျုပ်ကလည်းလူစင်းရဲ့တာတကောင်ကျွတ်တမျက်နာပဲကိုဒီတော့လည်းမြေပိုင်ရှင်းသားမောင်များနဲ့ရွှေမင်းသမီးမဲအိမ်တို့နဲ့နိုင်ရှင်လိုက်တော့နေလို့လည်းမထောင်းပါနိုင်တော့ဘူးပေါ့ဒီအကြောင်းတွေကိုပြန်စဉ်းစားလိုက်ရင်ကျုပ်ရင်ထဲမှာမချီအောင်နားလာတယ်စင်စစ်တော့လေ မဲအိနဲ့ကျုပ်ကွဲပြီးမဲအိနဲ့မောင်များတို့ညားကြတဲ့အကြောင်းကကျုပ်ဖို့ဒီလောက်အကြောင်းမဟုတ်ဘူးကျုပ်ဖြေပါတယ်တရားနဲ့ပဲကျုပ်ဖြေပါတယ်မဲအိတယောက်ကျုပ်နဲ့တကယ်လို့ညားရင်အတိဒုက္ခရောက်မှာတေးကြတယ်ဒီအတွက်ကြောင့်မြေပိုင်ရှင်သားမောင်များလက်ထဲမှာမဲအိကောင်းစားမှာတေးကြလို့တစ်ဖက်ကကျုပ်တရားနဲ့သာဖြေပါတယ်ဒါပေမဲ့ကျုပ်ရင်လည်းမချီအောင်နားတဲ့အကြောင်းက ကျုပ်အကြောင်းကိုမဲအိမ်ကကိုရမှာပြောတော့စကားတစ်ခုံဖြစ်ပါတယ်မဲအိမ်ကကိုဖြူသီးကိုယူရင်တသက်လုံးဒုက္ခရောက်တော့မပေါ်သူကရုတ်သားရှိပြီးဟောကြောကလေးနေခြင်းနဲ့လူမယားတရားကိုလက်ကြောတင်းအောင်လှုပ်ကျွေးနိုင်မယ်လူစားမှမဟုတ်တာလေဒီတော့ကျုပ်နာသည်ပေါ်ကျုပ်ရင်ထဲမှာတတ်ရှူတာထင်နာသည်ပေါ်ဒီလိုနဲ့မဲအိမ်မောင်များနဲ့ညာသွားမှာမဲအိမ်လောက်မချောလာတော့လဲ မဲအိနိုလာပြစီဥစ္စာရှိတဲ့မန်းနေနဲ့ကျုပ်လည်းအကြောင်းပါလိတော့တယ်မဲအိနိုအပေါ်မခံခြင်းရှိတာနဲ့ကျုပ်နဲ့မန်းနေတို့မင်္ဂလာပွဲကိုတမင်တကအရွက်တိုက်ပြီးမြိုင်သားမှာကျင်းပါလိုက်တော့တယ်မန်းနေရဲ့မိဘများကလည်းကျုပ်အပေါ်တမတ်တာဆိုတယ်တားလောင်နီနီအရေးပေးကြတယ်ခြေမွေးမီမလောင်လက်မွေးမီမလောင်ဆိုသလိုဘာကိုမှလောက်ခွင့်မပေးပဲရှိသမျှစီးစဉ်ဥစ္စာရဲ့ထောက်ဝံနီးပါးကို ကျုပ်တို့လင်မယားအားဝါကွက်အပ်တော်တယ်ကျုပ်နဲ့မဲအိမ်တို့ရည်ငန်နေတဲ့အချိန်ကကျုပ်ကိုတိတ်တိတ်ပုံတစ်ဖက်သက်ချစ်ကြိုက်နေခဲ့တဲ့မင်းင်းခမရလဲကျုပ်ကိုရလို့ဝမ်းသာမစုံကျုပ်ကိုခေါ်လာတော့မှကိုဖြူကိုဖြူနဲ့နမေကလေးအဖျားဆုပ်ပြီးခေါ်လိုက်တယ်ဖြစ်ချင်းခမရမှာကျုပ်ကိုချစ်လိုက်တာလဲတုံမတက်ပြီပဲလေဒါပေမဲ့လို့လူဆိုတာကအခက်သားကလားရှင်တော်ဖျားဟောခဲ့သလို ဘုသူစနောအုံမတော်ရီပဲမဟုတ်ပါလားကျုပ်လဲထိုနီးနေနေမယ်ကျုပ်အပေါ်ပြပြခါခါပြောခဲ့တဲ့မဲအိတ်အပေါ်စိတ်မကုံသေးဒီမှာလဲအယူတမျိုးပဲမဟုတ်ကလားမှန်ပါတယ်ကျုပ်ကမဲအိတ်အပေါ်စိတ်ကုံနိုင်ခြင်းမရှိသေးပါဒုက္ခလို့စိတ်မကုံခြင်းကကျုပ်နဲ့မန်းနေတို့ရဲ့ကံကြမ္မာကိုတမျိုးတစ်ပုံပြောင်းလဲလာပါစေတော့တယ်ကျုပ်တို့အိမ်တော်ကြီးကလည်းမသာမယာရှိလာပါတော့တယ် ကျုပ်ရဲ့အတွင်းအစ္စရာစိတ်တွေကဘာနဲ့အလားတရာတူတလဲဆိုရင်ကောင်းစီလိုလိုနှက်ပြီတင်ပါတယ်ဖင်အေးတယ်ဆိုပြီးခုံချတာမျိုးလိုဖြစ်နေတယ်။အော်စိတ်စိတ်ဒီစိတ်ဒီသဘောတွေကြောင့်မနှင်းဘလို့ပဲမရဘူးငါးပါးကျေးသည့်တန်းအောင်မနှင်းပေါ်ကျုပ်ကအကောင်းမထင်တော့ဘူး။ကျုပ်တို့အိမ်တော်ကြီးမှာအစအစအရရာမကြောက်မကြမတောင့်မတရှိနေပါရဲ့နဲ့ မသာမယာရှိလာတယ်။တယောက်ပေါ်တယောက်အကောင်းမထင်ကြတော့တာမို့နေရာမဟုတ်တကြက်ကြက်နဲ့ရှိလာတယ်။စင်စစ်တော်ဒီအရာအားလုံးရဲ့တရေခံကကျုပ်ပါ။ဒီလိုနဲ့ကျုပ်တို့ကြကြမခံတော့ပဲရင်းညာစေးလို့မရတော့ဘူး။ကျုပ်တို့နေအောင်မင်္ဂလာအကြီးကျယ်ဆောင်ခဲ့ပြီးွေ။ဘာမှမကြခင်ကတည်းကတကြက်ကြက်နဲ့ရှိလာလိုက်တာ။အိမ်တော်သက်သုံးနှစ်လောက်လည်းစီရော။မန်းနေနဲ့ကျုပ်လည်းကွဲကြပါလေရော။မန်းနေနဲ့ကွဲ
တော့တယ်သို့တော်ကြုံမမှုဘူးကြုံမှာတဲတလုံးနဲ့နွားတစ်ရှင်လည်းရှိသေးတယ်မဟုတ်လားဒီတော့လည်းကြုံလို့လူစားဖို့တဝန်းတစ်ခါအတွက်ပူပင်စရာမရှိပေဘူးလေဒီလိုနဲ့ကြုံလဲတကောင်ကျွတ်တမျက်နာဘဝမြိုင်းသားမှာတီတီပီပီနေလာလိုက်တာအနှစ်20နီးပါးတိုင်ခဲ့တယ်ကလေးတွေလည်းကြီးလာပြီးကျုပ်တို့တွေလည်းဇရာထောက်ခဲ့တယ်သို့တော်မဲအိမ်အပေါ်ထားရှိခဲ့တဲ့တန်ရောစင်ကတော့ကျုပ်ရင်မှာကင်းအောင်မြဲကင်းအောင်လျက်တွေ့တာမြဲတွေ့တာလျက်ကျုပ်ရဲ့အတွင်သဘောကိုပေါ့မြည်သူတယောက်မှမသိကြဘူးစင်စစ်မဲအိမ်အပေါ်တန်ရောစင်မပြတ်တာကလည်းမဆန်းပါမဲအိမ်ရဲ့အဖြစ်ကလည်းကျုံနဲ့ကန်တူအကျိုးပေးပြီပဲလေကန်ကြမာများအံ့ဩစရာကောင်းပါပြီကျုပ်အပေါ်ရရဆက်ဆက်ပြောခဲ့တဲ့မဲအိမ်ကလည်းထိုင်းရီသမားငမြရဲ့တန်းကိုအလူလဲခံရပါလေတယ်လင်းစိုးမရတဖားဖားဆိုတာများမြိုင်သားကမဲအိမ်အဖြစ်ကိုလာကြည့်ပါမ
Pobi atibe paujame. Joga yi jendero. Jogu juye. Say Edwin Nelly met tene me a apika. The ghetto jizia magama. Jizia magano jale. Jo yene matiote jibi. Say magonia jizo apikea. Me a po. Tay the manga miama. Shin yi jata solo piki. And then a sailolo. Tay it out jetai. Lu yaine shigere. Namyada gaule in out the dent shop. Me ingo. Nay seta ayare a car. Gaukanginga tiduare. Tay waima. Tu the valet chene, zepia togera. Tay ingamya tido. Me ebo up yan gaula the la me and shire. Magaumabu. Namya tay kere mau mone. The me can't haru de riga. Pae chiago seller ninjare. Me ingo. Seller doka bijare. Mamonga and a mene like our moon debi. The meek and hazardo. Pamaho yamho a conagone ain't no jabby. Tather me re tulu trail on boaga nebi. May ain't sick doga jaw. A mumu nisa nyen panjari. A sound that door deno nayo dango. Makana in ane. Nayo salongo may inga nin chalai dore. May inga le eri chinga savi. Mianda musonga in ye mateo tidi nila gede. Tabi me may a boaga manin jamu. She on now pido di. Josie ten I. The year will wear polani jadi. She how new pian young mayarole. Jo yenema macaula. The guess who jone may a no boa. A jo bejin to di maho bagala. Jacurole may a boaga ninja do babi. Doka pele joma. Look in the babi. Joka jepu get hato. Get in tonight. Down now sending ye chini do. May a yokalaku. My mamaton genie midi. Lakanae tomago senior aumilia shidi. Day longa, day sing ye danidi. Swim yo daje mesu ting ha a poundune. Accept ya target or jump chimmy tinni. May a aduba inga, do it chow lon ladi. Do do alane ladi. The ghetto mian datam yo loma. May a portrait aduga. Joti out heda shimmy tinne. May a ye tadami mia pitting a mone. Can't haru rama. May a bo. Joe lock can't raise a mamma hobu. Oh, may a. Joe genere. Dillo ye you be, machiting and shinny. But it you are me long yanny. Dodo, Joe ye talk up yabarago. Me do do utiogama, timmy maho. Along be another a outama. Joe ne may a na shinny body. Ngamonga nyani sangarega tayi mulabi, ei mota ede. Kentazaro amigo chowde suga. Tu indu pya ede. Jakumu aporema ta koko ne hauni do ngamoui atanga. Dei longo mimu nilide. Oh, me e. Nyi ngao jugei. Akulu apya masobe bubo. Akulu nyi waga tiba malabala me e. Joga me ingo desaize jiye. No god, the dodone ye you need a kai. Joe yet a gulo. Jet think the pian me ta to valio. Ho barry. Joe me alone ema. May eight low shallare lutin lighte. Yavia. Joe ga payata me. Say tega ni vile. A mea be will I meet it. Dabby may eight letter paga didi da da low lie. Joe yen a ding in a pietabi. Tayangani joke on a tali meet. The gulon jet think the pian me tabi. Got in a bema meant the name me barore. Say tegale alone me tailor me. Play bibule. The gago the rimiab. Pia pia. May a. Ngao to see chowdaro. Mahoudan gaumabu. Chow jagabe. Dilo say din like this solely. Chow say driga a dang a jo batuarore. Jung is in a jabugere. A pipia to kugo a mayala raja. Chow say pibio dale. Chigam pipame. How day? Jung and ega. Nyanda de nyango, adu what a good chadora. Lu de go. Drain em yo answers emma. She let lo shalage. Ere mamma debe mionima de la jayari. May a letty die me pipazi. Ho bari. The gazo may ingo chow chow yo nija mashiba. May inga. The chadu mamma ho big away. Chow chow say lolo pizabi. Shape you get her a carina bego. Shawshi doabari. May ingo. Go you to say chile bari. Yes, wapia.
ကျုပ်ထင်တဲ့အတိုင်းဟုတ်မှန်နေပါကလားမေအင်းကမျက်လုံးမပွင့်တဲ့ဝင်ရှိပြီနှခမ်းများတစက်စက်လှုပ်နေတယ်ကျုပ်တည်တည်ချာချာထပ်မံကြည့်လိုက်တော့လာလာမေအင်းကမပီမသားနဲ့ရေတောင်းနေတာကြားရတယ်ကျုပ်လည်းမဆိုင်မတော်ပဲအခန်းထောင်ကအတင်းတွေ့ရတယ်ရေဦးစင်စီကိုပြေးရေခပ်ပြီးမေအင်းရဲ့ပါဇက်အတွင်းကိုအဆက်ချပြီးတိုက်လိုက်ပါတော့တယ်မေအင်းကဒီတော့မှပုံမှုလှုပ်ရှားနိုင်လာတယ် စကားကိုပြီးပြီးတတ်တာပြောဆိုနိုင်လာတယ်။ကိုဖြူသည်ရဲ့ခြေတောက်ရတာအားမရဘူး။ကျမအခန်းထဲမှာပြားရည်ပလင်းရှိတယ်။ပြားရည်နည်းနည်းတိုက်ပါရှင်။စန်းတော်စန်းတာပေါ့။ဘာပဲဖြစ်ဖြစ်ဒီပုံဒီနီးနဲ့မဲအင်းတယောက်သေရွာမှပြန်လာခဲ့ပါတယ်။ဒီတော့ကများကျုပ်ဝမ်းသာလိုက်တာမှာရုပ်ဝေရာမရှိတော့ဘူး။ဝမ်းသာလုံးလို့အင်းအပေါ်ထက်မှာထိုင်ရင်မူပြီးအိတ်နေတဲ့သူ့သားငမုံကို တွားရောက်နှိုးပြီးအကျိုးကြောင့်ပြောမယ်ကြံသေးတယ်။ဒါပေမဲ့မဲအင်းကတားတယ်။မပြောနဲ့ကိုဖြူသည်မပြောနဲ့။ကျမနှစ်ရက်လောက်မျောနေရကပြန်ရှင်လာတယ်ဆိုတာဘသူမှမသိစေနဲ့။ရှင်ရလွဲလို့ဘသူကိုမှမသိစေခြင်းဘူး။ဟာမပြောလို့ဘယ်ဖြစ်မတော့ဟာ။အနုဘာဖြစ်လို့လူကိုမသိစေခြင်းရတာလဲ။ကျုပ်ကမဲအင်းသဘောကိုနားမလည်နိုင်တော့ပါ။မဲအင်းသဘောကစမ်းလွန်းလာတော့ကြောင့်အာအသက်နေမိပါတယ်။ ပြောစမ်းမအောင်မဲအေးရဲ့ညီမတီတာကိုဘာဖြစ်လို့အတိမပေးချင်ရတာတော့အတိမပေးချင်ဆိုရှင်တိတဲ့အတိုင်းပဲမဟုတ်လားကျမအပေါ်ဘယ်တကောင်တမိကများကောင်းခဲ့ကြလို့လဲဒေနိုးတွေလူဖြစ်လာတာဟာကျမအပေါ်ညင်ပန်းနှိပ်စက်ဖို့တတ်တတ်လူဖြစ်လာခဲ့ကြတာမဟုတ်လားကဲပြောစမ်းမအောင်ကိုဖြူသည်ဒါတော့ငါတိတဲ့ဘောအနို့ညီကလည်းလူမတိစေချင်ဘူးဆိုတော့ဘယ်လိုလုပ်ချင်လို့တော့ဒီလိုပဲလူမတိအောင်နေမယ်ဟာ ဟောင်းမဲကြတော့ညီလူမသိပဲနေနိုင်ရအောင်ညီတေတာကိုလူတကာသိတာပဲညီကိုအရှင်လက်လက်ကြီးမြေမြုပ်ပြရမှာလားကျုပ်စကားကြောင့်မဲအိတ်ငိုင်းကြသွားပါလေညီလူမသိစေချင်တာကိုအပထားထုံနှန်းစင်လာရဆွေမျိုးမိတ်တင်ကားရရှိမှာညီအလောင်းကိုခေါင်းသွေးရမှာကိုလည်းစဉ်းစားစမ်းအော်အကြံရပြီဘလို့အကြံရတာလဲကျမကိုစာရွက်တရွက်နဲ့ရေးစရာပြုစရာသာပေးပါလေဒီပြဿနာကိုကျမရှင်းပါမယ် ကျုပ်ကမဲအိမ်သဘောကိုနားမလဲတော့လေအခန်းထဲကရရစက်ကူတရွက်နဲ့ဖောင်တေးတစ်ချောင်းရှာပေးလိုက်ပါတယ်မဲအိမ်ရေးလိုက်တဲ့စာကိုမြင်ရတော့ကျုပ်စိတ်ထဲမှာအံ့အသင်သွားမိတယ်ကြံရည်သောဆွေမျိုးများသူကျမမဲအိမ်စာရေးပြီးသိစေအပ်ပါသည်ကျမသည်အားလုံးတိကျသည့်အတိုင်းဒုက္ခအဖုံဖုံရောက်ခဲ့ရသောမုတ်ဆိုးမှတကောင်ကျွတ်ဖြစ်ပါသည်ကျမမှာပစ္စည်းဥစ္စာ ကုန်လုံးကျွဲဝတော်လေလင်ဤတံသာသမိဤတံများကိုမရှုမလခံခဲ့ရပါသည်လင်ကံသာသမိကံဆိုးသောကြောင့်ဘသူနှစ်မှအဆက်အသွယ်မလုပ်ပဲနေလာခဲ့ပါသည်ထို့ကြောင့်ကျမသိဆုံးသည့်ရှိသောတကူဒီဘဝဖြင့်ကျမနေထိုင်ခဲ့သောကျမ၏အတုပါကိစ္စကိုမြင်သာမှတကောင်ကျွတ်တမျက်နာဖြစ်သောကိုပြူသည်အားစီမံဆောင်ရွက်ရန်လွှဲအပ်ခဲ့ပါသည် အထူးသဖြင့်ကျမအားခေါင်းသွင်းသောအချိန်၌မိသူအားများမမြင်တွေ့စေလိုပါကျမ၏ဆန္ဒကိုတစုံတယောက်ကဖောက်ပြက်သည်ရှိသောထို့သူအားကျမ၏အမွေကိုခံစားခွင့်မပြုရန်လဲဝှစ်လုံးဦးခင်မောင်တင့်ကိုအာနာကိုလွှဲအပ်ခဲ့ပါသည်ကျမအားကိုဖြူသည်ကိုယ်တိုင်ခေါင်းသွင်းပေးသည်မှတပါဝှစ်လုံးတော်ရမဲလဲလုံးဝမလိုအပ်ပါတကောင်ကျွတ်မဲ၏ ညီကျန်ကဘယ်ဆိုးလို့လဲဟာနှုတ်ပေတဲ့တခုတော့ရှိတယ်မဲအိဘာများရှိသေးလို့လဲညီအမွေတွေကိုမောင်မုံနဲ့ခင်ထားတော့အတွက်တွဲထားလိုက်ပြီးမဟုတ်လားဒီတော့ညီမှရှေးလျှောက်ပတ်စံတပြားတစ်ချက်မှမရှိဘဲနဲ့ဘယ်လိုနေထိုင်စားတောက်သွားမလဲအိုးဘာပူစရာရှိလဲကိုဖြူသည်နဲ့ကျမနဲ့ရှေးလျှောက်အတူတူနေထိုင်သွားတာပေါ့ကျမပြောတာဘယ်နဲ့လဲမဲအိစကားကြားရတော့ကျုပ်ရင်ထဲမှာအဆန်းလိုဖြစ်နေတယ် ပါဇက်အဟောင်းသားနဲ့ရုတ်တရက်ဘာပြန်ပြောရမှမသိအောင်ဖြစ်သွားတယ်တကယ်တော့ကျုပ်တို့အဖြစ်တွေကကံတူအကျိုးပေးတွေပါကလားအရွယ်ကောင်းစဉ်ကရေဆက်မဆုံစည်းခဲ့ပဲအသက်50လောက်ရှိကမှကံဆုံကြတော့တယ်ဒီကနေ့ကျမှကံပေါ်တည်ပဲဆိုပါစို့အဲဖြစ်သည်များအကြောင်းအကောင်းပေါ်ကွာနောက်တနေ့မနေ့မိုးလင်းတော့ညကမဲအိမ်ရေးပေးတဲ့စာကိုလူတကာအားပြလိုက်တယ်ကျုပ်တို့အကြံကပိုင်သည်မဟုတ်ပါလား
may a sago jibi. Mataking a jitagere salu, juice ago jari. Namone can haru neoga. Wasi bossi loja debe me. Amwe macanzaya ma solo. Deno neole ni da tuanore. A diga ma deno neo pepite. Jacuro willow ukemo de aninele. The zodia jaw and tain the yamelubao. May a janga pai mabe. Joga season the ashirago season eh. May ain't out. Lude de ne jipu. Gadin tama. The need along yin das or lay on nigger. Eddie yama mien da towning a shone do we. May a go a lay jane a lord of ye out. See mammy. Shon only go count the light body. Eddie yada gong yama. Jodian see mentari a time. Joke by noale ne. Yain da ne we are a jago. May ain't go did he say cause on dog it. Guy. Makayo. May a jang up by the low. Joe and inele be he babby. May a aduba gay sale. But do gamma than the yam of pibe. Be meow dogged. Conaya same yellow jelly sonto beat it a chama. Joe by noiling a day in go. We the town is zisho young lady. The laws a joe may a sata ye a dread. Hit the low with jam fan like daily. Yain dama a young way gaysa beetle. Wiggle it a town by be. Shango mu go tucket. Shango mulo niyama. We the town sore at Tabiaga. Pama lolo la lama shibu. Muya singe bon jaqua de kuma. The la chauja bea and miga. Mata a kangli de kangabi. Do do lemia pitalo nigeja. Chido jizia bebe. Do na go deu piama niya dole. Cheta jaita parana sore zagago. Jigo jima jagama. Yoya malo shidole. Nega a chit and nitia mamita sudo. Sagaga, jodu lemia apiko. Jiga ma a debe bang me mahobala. Dabi me lila jongala a dwingo jaudo. Jodu wiggly the town. Choba lidore. Lemia nea gogo gaga nigeramo. Juyo so yam a town dab. Jacuro joye indu tatakamia. The shang shang ne piani barore. Wiggly the town a me ea yoga bayaza. Loma balare. Erika jodu sawin ne yile. Mabi male shilare. Majanda masidane. Wing with a biama machido at Soma. Jolie lammy beating se a pia valio. A chini gale de mabia. May ing ale de chancha. Jo beating hoya ragale, mayadache yadache. Jaro jo see de jalare. See de jaro jamma iba chute la rode. But a ma see gaine. Nebu sakama danigo tayare tenuja. See gai la roda. See gai nom yellow let he gai la rode. Joga a ku, a jin ubu di mahodo bang. Nyan da ma, dis regate joga. Say yon ji shi bella fangoma. Jow de mongli de chuckle. Nyan lone at the mile out gabby. The dow down at Rochen ni shade. Lammy bidding see a pinny by jibby. Oh, oh, a jang a boundy bo. Willow no ya me. Janodi, ubu di ain she re. Moto gago jetta lai body. Daying a lego miendo, Jano say terry, with another year, Kanzala gay abadi. Ibia no chalado daying a little dreamway. Mianda do dome e deal. Send out say ye bowani. A thirsty tinsha, she neva diga la sudo, a driga, Jano boingo, with another mule be laddie. Mianda muse on the nyanway. A be a pine, me mute the jew be ghetto, dome e ne. Jacube. So zi yaro ma bagala. Mati miga ji swegedo am wilwe sajo ne patay. Tome indi. Se ye dango makanai no di so mo. Janota sa lan ye jin pimi tini. Mimi e lin yao zane. Mimi e shi ye dre. The bet a dodwe. Kwe we yaro mi am we ene ma. The zeta bango. Sha yu luhan shigedi. Shin yao dale. Mimi e bowa sa jango. Lumati am yon and tayaga. Leno mamati ao, janota sa lan yi jin pibi mi. Hey, me e, lao ongwa, dima badula jibao. Uju di di, she ma doaga, de e ne do, langwe lai li di. Do do de e ne ma, tu da ma jaya. Jano di, uju di na ma lai ba doaga, de e ne do win lai yi. Ha, yes wapia. Jano di, shodi e jang an ni mi ba di. Uju di di, let him a tigo pichaga. Wajan came more relay on it though. Tome ain't a
อพยพยาวตัวดีปีเลยเดบ่าวานัยอาอาเตนิโดจโนตันยศิบยามยานาบยานีแตงยุจีบาดีอุปยุติดีกังหูเชียบยาลีดีทีวีวิลลงโนยามีเมเอ็นที่เอาตีชาบีพลูพิจารเลอุปยุติเอมันนักการอักกามหัวละมักกามอุปยุมักกามุเมเอ็มันนั่งลงยากาชินีเดถ้าจังจูซิลไลเวราโบวิลลงโนยามี อุจุดีอัตนาเวงูดันปลาลาดีชาวจ้าเยมาจีพี่ป้ายเนี่ยงูดันนอนีดีโก้ดีดีข้าเวจโนจ้าบูบาดีดีจโนดีเศรษฐีไก่สวาพีกังงูเชียงขานีมีดีโอทอมเอ็งทอมเอ็งจโนอลากังโนเล่เล่มาดึงกันเลยท้องเอลีวีทอมเอ็งเนี่ยจโนลูจินดุยส่งสกามาพิโอสุยาโรโดเล่ทอมเอ็งเสียสนาโก้แค่มันมีบาดี อุปยุติอาทอมเอ็งเตรียมเวลียาวจ้าพี่จโนตีมาพิวบาดีจโนละเวชินีโตอมวยเลือดสาจโกทอมเอ็งอาเตรียมมาเวนอจ้าจินยาเกบาดีมีดูเวนพิเศษกามูเตรียมอุบลีสูรังพี่ยอมมีสุดโตอุปยุติดีน่าเสียบดูอารมณ์โกจิจูจูเวดินสีบาลเช่